အားလုံးပဲမင်္ဂလာပါရှင် Talk to DVB စီစဉ်ကနေကြိုဆိုပါရစေဒီနေ့အစီအစဉ်မှာတရားနဲ့အတူဖတ်ကြားပေးမယ့်သူကတော့ကျွန်တော်တောင်းဝင်းထပါဟုတ်ကဲ့ရှင်ဆိုတော့ကိုတောင်းဝင်းထုတ်ရေးပြီးခဲ့တဲ့အစီအစဉ်မှာကိုတောင်းဝင်းထုတ်ပြောသွားတာရှိတယ်ဒီအခုကဒီအဆင်မပြေမှုတွေကြီးပဲဖတ်ကြားပေးနေတယ်ပေါ့နော်ဆိုတော့အဆင်ပြေသွားတာလေးတွေလည်းကိုကိုတိုင်းလည်းကြားကျင်တယ်နားထောင်နေတဲ့လူတွေလည်းကြားကျင်တယ်ပေါ့ဆိုတော့အဲ့လိုမျိုးနဲ့ပတ်သက်ပြီးဟုတ်ကဲ့ဂုံပြူတင်တဲ့လူလည်းဂုံပြူတယ်ပေါ့ဟုတ်တာပေါ့ဟုတ်ကဲ့ချီကျူးတင်တယ်လည်းချီကျူးတယ်ပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ညီမပြီးအနေနဲ့ရမှာစီပြင်းပြင်းဖြစ်ပါဘာစီပြင်းလေးကိုလေးအဆင်ပြေလို့ဖြစ်ဖြစ်လေးဟုတ်ကဲ့ဟုတ်အဆင်ပြေတာလေးတွေလည်းချီကျူးရင်ကောင်းပါပဲလို့ဟုတ်ကဲ့ရှင်ဘာလို့ဆိုတော့ဒီပြီးခဲ့တဲ့စီစဉ်တော့ကကြတော့ဟိုလာတဲ့စာတွေကစီပြင်းအလုံးမလုပ်ဘူးဆိုပြီးတော့သူကစီပြင်းလို့ပြီးတော့စီပြင်းဆိုပြီးတော့မပြောဘူးမစီမပင်ဖြစ်နေတာဟုတ်ကဲ့ရှင်အဲ့လိုမျိုးဖြစ်နေတယ်ဆိုတော့ဒါချင်းဖွင့်လာတဲ့စာအများစုမှာစီပြင်းအလုံးလုပ်ပေးဖို့ဆိုပြီးတော့ပြောလာတဲ့စာတွေရှိတယ်ပေါ့လေအဲ့တော့အဲ့လိုမျိုးပြောလာတဲ့အတွက်ကြောင့်လို့လုပ်ပေးလိုက်လို့အဆင်ပြေသွားတဲ့နေရာလေးတွေလည်းရှိတယ်ဂုံပြူရမှာပေါ့ဂုံပြူရမှာပေါ့ဟုတ်ကဲ့ရှင်အဲ့တော့ဒီပထမဦးဆုံးကတော့ဒါကိုတန်ဝတ်ထုတ်လဲကြားကျင်တဲ့အများလဲကြားကျင်တဲ့စာလေးတစ်စောင်ပေါ့လေနော်အဲ့ဒါကတော့ဒီမေလ16ရက်နေ့တုန်းက Talk to ရနေလွှင့်သွားတဲ့ကိစ္စပေါ့နော်ပြီးခဲ့တဲ့3လနော်ဟုတ်ကဲ့ပြီးခဲ့တဲ့2လပေါ့နော်ဟုတ်ကဲ့ပြီးခဲ့တဲ့2လဟုတ်ကဲ့ပြီးခဲ့တဲ့2လကဒီ Talk to ရနေပြီးတော့လွှင့်သွားတဲ့ဟာလေးရှိပါတယ်အဲ့ဒါကတော့ဒီမြိုင်မြို့နယ်မှာသူကရေမရအောင်ရေမရတဲ့ခါကျတော့ရေပေးဝေမှုစနစ်ကဘယ်လိုဖြစ်လဲဆိုတော့သူက4-5ရက်မှတစ်ခါရေလွှတ်ပေးတယ်အဲ့ဒီ4-5ရက်မှလွှတ်ပေးတာကလည်းညတစ်ကောင်ကြီးဖြစ်နေပြီးတော့ဘယ်အချိန်မှလွတ်ပေးမယ်ဆိုတာမသိတဲ့အတွက်ကြောင့်မလို့လူတွေကဒီ4-5ရက်မှမှလည်းတစ်ခါလာတယ်။နောက်လွတ်ပေးတဲ့အချိန်ကလည်းညတစ်ကောင်ဆိုတချို့တွေကရေမရလိုက်တာရှိတယ်။အဲ့တော့ဒီတစ်ခေါက်မရအောင်ဆုံးသူကနောက်9ရက်10ရက်တစ်ခါပြန်ဆောင်ရတယ်။အဲ့လိုမျိုးဖြစ်သွားတာပေါ့နော်။နောက်ရတဲ့လူတွေကြပြန်တော့လဲကိုယ့်အိမ်မှာအများဆုံးရှိတာကဒီရေတိုင်ကြီးလေးတွေရှိမယ်။အကြီးဆုံးရှိတာမှရေကန်လေးရှိမယ်ပေါ့။အဲ့ဒီရေကန်လေးဆိုလို့ရှိရင်အဲ့တော့အပြည့်ဖြည့်ပေးမယ်လို့လူ4-5ရောက်လောက်နေတဲ့အိမ်မျိုးဆိုလို့ရှိရင်ဒါ4-5ရက်အတွက်ကိုဒီကြီးကမခံဘူးပေါ့နော်ဆိုတော့အဲ့ဒီစာလေးရေးသားလာတယ်ရေးသားလာတဲ့အခါကျတော့ဒီ Talk to ကနေဖတ်ပေးလိုက်တယ်ဖတ်ပေးလိုက်တဲ့အခါကျတော့အခုအဲ့ဒီမြို့မှာတာဝန်ရှိတဲ့သူတွေကအဲ့ဒါကိုကြားပြီးတော့ပြုပြင်ပေးလိုက်တယ်နော်ဟုတ်ကဲ့ဆိုတော့ဒါကဟိုကျေးဇူးကျေးဇူးဟုတ်ကဲ့ဂုံပြူရမယ်ဟာပေါ့ဟုတ်ကဲ့ကျေးဇူးတင်ထိုက်တဲ့သူကိုကျေးဇူးတင်တယ်ဂုံပြူရမယ်သူကိုဂုံပြူလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒီသတင်းလေးကိုကြားတဲ့အခါကျတော့အခုဒီစာကိုရေးလာတာကတော့ဒါနောက်တခြားတနေရာပေါ့သူတို့ကလည်းအာကိုတကြီးလေးနဲ့ရေးလာတယ်သူတို့ဒေတာကတာဝန်ရှိတဲ့သူတွေလည်းသူတို့အခက်အခဲလေးကိုဖြေဟိုဖြေရှင်းပေးပါဆိုပြီးတော့ဟိုစီပင်ကနေပြီးတော့ဖြေရှင်းပေးလိုက်တာကတော့မြိုင်မြို့နယ်ကပါအခုရေးသားလာတဲ့သူကတော့မြိတ်မြို့ဆိုတော့ဘိတ်ကပေါ့နော်ဟုတ်ကဲ့ဘိတ်ကနေပြီးတော့ရေးသားလာပါတယ်သူကတော့မေ16ရက် Talk to ကနေပြီးတော့လွှင့်ပေးလိုက်တဲ့အတွက်ကြောင့်လို့မြိုင်မြို့နယ်ပတ်ဝန်းကျင်ကျေးရွာတွေတည်းမကပဲနဲ့အဲ့ဒီကျေးရွာဘေးပတ်ဝန်းကျင်တွေပါအိမ်အလျောက်ပေးဝေရေးစီမံကိန်းကတဲ့ပတ်ဝန်းကျင်ရွာတွေကိုတောင်မှပဲအိမ်အလျောက်ရေပေးဝေနေပြီဖြစ်ပါတယ်တဲ့ဒါကြောင့်မလို့ကျွန်တော်တို့ဗိတ်မြို့မှာလဲအခက်ခဲရှိတာကို Talk to ကနေတဆင့်တင်ပြပါတယ်တဲ့မြိတ်မှာအဆင်ပြေသွားတာကိုမြိတ်ကနေအားကြမြိတ်ကနေအားကြဟုတ်ကဲ့ရှင်ဟုတ်ကဲ့ဆိုတော့ဒီဗိတ်မြို့ဟာဆိုလို့ရှိရင်မြိတ်ပေါ့နော်ရေတော့အမှန်ဖတ်တော့အတန်ပေါ့နော်ဆိုတော့ဒီဗိတ်မြို့ဟာဆိုလို့ရှိရင်မြို့ကြီးတစ်မြို့ဖြစ်ပါတယ်ဒါပေမဲ့လို့ဒီရေတွင်းတွေကိုသွားပြီးတော့ရေခတ်ပြီးတော့သုံးဆွဲနေရတဲ့မြို့ဖြစ်နေတုံးပါပဲတဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းဒီရေတွင်းတွေကိုကိုယ့်အိမ်မှာပုဂ္ဂလိကရေတွင်းတူပြီးတော့မော်တာနဲ့ပြန်တင်ပြီးတော့မော်တာနဲ့တစ်ခါရေပြန်ဖြန့်အဲ့လိုမျိုးလုပ်ရပါတယ်တဲ့အဲ့လိုမျိုးရေပြန်ဖြန့်တဲ့သူရေရှည်ကနေပြီးတော့ဝယ်တဲ့အခါကျတော့လေတယူနစ်ကို1200နဲ့ဝယ်ယူသုံးဆွဲနေကြရပါတယ်တဲ့အဲ့တော့ဒီတယူနစ်ကို1200ဆိုတာနည်းနည်းအဆင်မပြေဘူးပေါ့လေအထူးသဖြင့်ကတော့ငွေကြေးအခက်အခဲရှိနေတဲ့သူတွေအတွက်အင်မတန်မှအဆင်မပြေပါဘူးနောက်ပြီးတော့ကြတော့ဒီအိမ်ကနေပြီးတော့ main ကလေးအပြိုရွယ်လေးတွေကဒီလူပြတ်တဲ့အချိန်မှာသွားပြီးတော့ရေခတ်ရတာတို့ပြူရတာတို့အဝေးယူသွားရတာတို့အဲ့လိုမျိုးတွေအတွက်ကြတော့လဲအဆင်မပြေပြန်ပါဘူးတဲ့ထို့နည်း၎င်းပဲဒီတက်ကြီးရွယ်အိုတွေအတွက်ကြတော့လဲဒီရေသွားခတ်ရတာအဆင်မပြေဖြစ်နေပါတယ်တဲ့ဒါကြောင့်မလို့ဒီဘိတ်မြို့ကကြေးရွာတွေမှာအိမ်အယောက်ရေပေးဝေရေဒီမြိုင်မှာလုံနေသလိုပဲဗိတ်မြို့ကိုလည်းဒီလိုမျိုးလေးလှုပ်ပြီးစီကျင်มาတယ်ဆိုပြီးတော့ဗိတ်မြို့ကဒါ Talk to DBB ပြိသက်တူပေါ့လေသူကအားကြစွာနဲ့သူရေးပြတယ်နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ရေကြောင့်ရေမရှိလို့အဆင်ပြေတယ်ဒီမှာကျတော့ဒီတစ်ခုကကျတော့ရေများရေရှမ်းရေရှမ်းနေတယ်ဟုတ်ကဲ့ရှင်ဒီမွန်ပြည်နယ်မှာတော့နော်မွန်ပြည်နယ်မှာရေမြို့နယ်မှာဟုတ်ကဲ့ရှင်မွန်ပြည်နယ်ရေမြို့နယ်ကတဲ့ရံမြို့အောင်ရက်ကွက်မှာတဲ့အမေယူလမ်းမပေါ်မှာဟုတ်ကဲ့GI နေဂျိုင်းခွက်တွေပြင်ပေးပါအောင်တဲ့ဟုတ်ကဲ့တော့သူကဒီမှာ
ကျိုင်းခွဲတွေရှိတော့လေဖြတ်သွားနေကားတွေပေါ့နော်ကားတွေဂျင်းတွေပြီးတော့မူလာတန်းအမှတ်နဲ့မူလာတန်းလွန်ကြောင်းတဲ့နီးတယ်ဆိုတော့အဲ့ဒီရှေ့မျက်နှာမှာလည်းရှိနေတယ်ဆိုတော့ကြောင်းတက်နေတဲ့ကြောင်းသူကြောင်းသားတွေကြောင်းကျို့ပုတ်လုပ်နေတဲ့ကြောင်းသားမိဘတွေဟုတ်ကဲ့အဲ့ရှောင်းတိမ်ပြီးသွားနေရဆိုတော့အဲ့လိုဂျိုက်တွေရှောင်းပြီးတော့သူ့လမ်းနဲ့ကိုဝင်သူ့လမ်းနဲ့ကိုလမ်းနဲ့သူဝင်ဖြစ်နေမှာပေါ့လေဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့အန်ဒီရဲ့များနေမှာပေါ့အဲ့ဒါလေးရှင်အန်ဒီရဲ့ဂျုံတွေ့နေရလို့တဲ့အဲ့ဒါအဲ့ဒီရေရေခွက်တွေဟုတ်ကဲ့ရေအိုင်တွေဂျိုင်းခွက်တွေဟုတ်ကဲ့လမ်းပြတ်တာပေါ့နော်ဟုတ်ကဲ့လမ်းပြတ်တာလေးပြင်ပေးစေချင်လို့အဲ့ဒါကတော့မွန်ပြည်နယ်ရေးမျိုးပေါ့နော်ရေးမျိုးကဟုတ်ကဲ့ရှင်ဆိုတော့ဒါကဒီမူလွန်ကျောင်းမှာဖြစ်တာပေါ့ကျောင်းရှင်မှာဖြစ်တာပေါ့ဟုတ်ကဲ့ရှင်အဲ့ဒါနဲ့ဟိုတကယ်ကတော့မပတ်သက်ဘူးပေါ့လေဒါပေမဲ့လို့တေတာဒီအောင်နားထောင်လိုက်ပြီးတော့ဗာလေးကိုတတိယလိုက်လဲဆိုတော့အာဇာနီနေ့တုန်းကပေါ့ဟိုကတော့ဘယ်မျိုးဆိုတာတော့မမှတ်မိလိုက်ဘူးဒါပေမဲ့ဒီပုံထဲမှာပါတဲ့အတိုင်းဒီကလေးတွေကအာဇာနီနေ့မှာအုပ်ဩဆွဲတဲ့အချိန်မှာလေအလေးပြုနေဒီအလေးပြုတာကရှိတာဘာထဲမှာတော့မဟုတ်ဘူးရေကဒီဒူးကောင်းမြုပ်နေတယ်ပေါ့နော်ဆိုတော့အဲအဲ့ဒါလေးကိုရိုက်ပို့ပြီးတော့ပေးပို့လာတဲ့သူကလည်းကျေးဇူးအထူးတက်ပါတယ်နောက်ပြီးတော့ကြတော့ចောင်းကအဲ့လောက်တောင်မှရေမြုပ်နေတယ်ဆိုတော့တာဝန်ရှိတဲ့သူတွေတကယ်ကိုဖြည့်ရှင်းပေးတဲ့နေရာလို့လည်းယူဆပါတယ်အဲ့ဒါကြောင့်လို့ဒီပုံလေးပေးပို့လာတဲ့သူမှတ်တော့မမှတ်ပြီးဘူးပေါ့နော်ဘယ်သူပေးပို့လာတာလဲအဲ့ပေးပို့လာတဲ့လူကလည်းကျေးဇူးတက်ပါတယ်ဒီပုံလေးကိုပြန်ပြီးတော့ဖော်ပြပေးလိုက်ပါတယ်ရှင်ဆိုတော့ကိုတန်းဝတ်ထုတ်ရေကိုတန်းဝတ်ထုတ်မှာရှိတယ်နော်ဟုတ်ကဲ့နောက်တစ်ခါနောက်တစ်ခုကတော့နောက်တစ်ခုကတော့တရားမဝင် cycle carry ကိစ္စအရီစီပင်သားရနယ်နိမိတ်ထဲမှာလေမော်တော်ဆိုင်ကယ်စီကွင်မရှိဘူးပေါ့အဲ့တော့စီကန်းထုတ်ထားခဲ့တာလေအားလုံးသိပါတယ်တဲ့အာပြီးတော့မော်တော်ဆိုင်ကယ်စီးတဲ့သူတွေ cycle carry လှုပ်ရှားတာတွေရတယ်ရခုရန်ကုန်မြို့လေထိရောက်နေပါပြီတဲ့ရန်ကုန်စင်ကြေဘုံဒေသတွေမှာလုံငယ်ရီအလုတ်ကင်ရှားပါလို့ရဲ cycle carry လှုပ်ရှားကြတယ်တဲ့အဲဒါပေမဲ့စီမဲကမဲ့ပြန်တော့စီးနေနေကြလို့စိတ်အနှောက်အယှက်လည်းဖြစ်ရပါတယ်တဲ့အဲ့တော့စီကံမလိုက်နာတာတွေစီကံကြားနာအောင်ဘလို့ဆောင်ရပြန်စဉ်းစားပေးဖို့ဆိုတော့ဘသူရည်ရွယ်ပြောတာလည်းတော့မသိဘူးဟုတ်ကဲ့ရှင် cycle ဟိုစီးတဲ့လူငယ်တွေကိုပညာပေးရမှာလားဟုတ်ကဲ့ရှင် cycle တွေကိုသက်ဆိုင်ရာဌာနတွေရာဒီကိုလမ်းပန်းတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကစီကံထိန်းသိမ်းရမှာလားဟုတ်ကဲ့ရှင်ဒီရန်ကုန်မြို့မှာကတော့တကယ်ကတည်းကတည်တဲ့လောက်က cycleဟိုစီးကွင်းမရှိဘူးပေါ့နော်အနှေးရင်စီးကွင်းမရှိဘူး cycle စီးကွင်းမရှိဘူးပေါ့နော်ဟုတ်ကဲ့ cycle ကတော့ရတယ်ဟုတ်ကဲ့ cycle ဆိုတာလေ तू ကရက်ကွက်အတွင်းနေမှာပေါ့နော်ဒီလမ်းမှာတိုင်းဒါကူ तू ပြောတယ်မြို့လေကောင်အထိကူ cycle ကိုတရားမဝင်စီးနေကြတော့ဘူးပေါ့နော်စီးနေကြတာပူပူများလာတယ်ပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဆိုတော့တေတာဒီဥပမာပလဲမျိုးသစ်တို့လို့နောက်လှိုင်းသားရာတို့ရွှေပြည်သားတို့လို့ဒီရန်ကုန်မြို့ရဲ့မြို့စုံဒေသလို့ပြောမှာပေါ့နော်အဲ့ဒီနေရာတွေကိုရောက်ဘူးတယ်အဲ့ဒီတွေမှာကြတော့တေတာမြင်တာကဒီ cycle တွေကိုပဲအားကိုးနေကြရတယ်ဟုတ်ကဲ့အဲ့တော့ cycle carry ဟုတ်ကဲ့ cycle carry တွေကိုအားကိုးနေရတယ်ဆိုတော့ဒီ cycle မသုံးနဲ့လို့လည်းပြောမယ်ဆိုလို့ရှိရင်ဒါတကယ်ဟိုလူဒုအခြေခံနာမည်ဆိုတဲ့ပြဿနာတက်မှာဟုတ်ကဲ့ပြဿနာတက်မယ်ဆိုတော့ဒါကိုတနည်းမဟုတ်တနည်းနဲ့ဖြည့်ရှင်းပေးတဲ့နယ်ထင်တယ်နောက်ပြီးတော့ကြတော့ဒီမှာသွားတဲ့ချိန်မှာတွေ့တာက cycle အုပ်ထုတ်မဆောင်ထားဘူး cycle အုပ်ထုတ် cycle စီးရင်အုပ်ထုတ်ဆောင်ရမယ်ဆိုတော့ဒါနိုင်ငံတကာဥပဒေပဲဟုတ်တည်တတ်တယ်ဆိုတော့ဟုတ်ကဲ့ဒါမစင်သားတော့သူများဟိုတွေမဟုတ်ဘူးအဓိကက cycle စီးတဲ့သူကိုကိုအသက်အန္တရာယ်ရှိတာအဲ့ဒီအတွက်ကြောင့်မလို့ဒီ cycle စီးရမစီးရဆိုတာကတော့ဒါကတော့ဟိုဟာဒီတာဝန်ရှိတဲ့သူတွေဆုံးဖြတ်ပေးပါလိမ့်မယ်ဒါပေမဲ့တကယ် cycle စီးပြီဆိုရင်ကတော့ cycle စီးအုပ်ထုတ်တော့ဆောင်းကြပါလို့ဒီမှာရေးတာကလည်းဘာလို့ဆိုလို့တော့ကျွန်တော်သိချာမသိဘူးစီးမဲ့ကမ်းမဲ့ထင်းသလိုဆိုတာလေစီးမဲ့ကမ်းမဲ့ဆိုတာဘာလို့ဆိုလို့လဲကျွန်တော်တို့သိချာတော့မတွေ့ရဘူးနောက်ထင်းသလိုစီးတယ်ဆိုတာလည်းသိချာမတွေ့ရဘူးပြီးတော့စိတ်နှောက်ယှက်ဖြစ်ရတယ်ဆိုတာလေဟုတ်ကဲ့ရှင်ဥပမာကားတွေကြားထဲမှာအတင်းတိုးဝေ့ပြီးတော့သွားသလားလမ်းစီကမ်းဟုတ်ကဲ့လမ်းစီကမလိုက်နာလားဟုတ်ကဲ့ရှင့်ဟုတ်ကဲ့ဟိုတခြားနိုင်ငံတွေမှာဆိုလို့ရှိရင်ကတော့ဒါ cycle သွားဖို့လမ်းဆိုပြီးတော့ cycle စက်ပိန်သွားဖို့လမ်းဆိုပြီးတော့တီးတန့်လေးရှိတယ်ပေါ့နော်အဲ့တော့တချို့နေရာတွေမှာလည်းအဲ့လိုမျိုးလေးလမ်းလေးဖော်ပေးလို့ရှိရင်ပို့ပြီးတော့အဆင်ပြေမလားတော့မသိဘူးပေါ့နော်ဟုတ်ကဲ့ရှင့်ပညာပေးသိတယ်ပေးရမှာပေါ့ဟုတ်ကဲ့ရှင့်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီစာကတော့ရှမ်းပြည်နယ်ကိုရောက်သွားပြီကျွန်တော်ကတော့ရှမ်းပြည်နယ်အရှိတိုင်းတုံမြို့ကပါတဲ့တိုင်းတုံမြို့နယ်ရက်ကွက်1အတွင်းမှာဒီကြေးရွာအမိတွေကတော့ဟိုနောင်စင်ဝမ်နတ်မော်ဝိုင်းနေစင်မိုင်ဈာမှာရှိနေတဲ့ငါးကံအဲ့ဒီငါးကံကဒီခြံအလွတ်လိုပုံစံမျိုးဖြစ်နေပါတယ်တဲ့အဲ့ဒီမှာဆိုလို့ရှိရင်ဒီခြံအလွတ်ဝါးခြံတော်ထဲမှာအဲ့ဒီမှာမူးရစ်ဆေးဝါးရောင်းဝယ်နေတဲ့သူတွေရောသုံးဆွဲနေတဲ့သူတွေကောအခြေအနေကအင်မတန်မှောက်ကိုဆိုးရွားနေပါတယ်တဲ့ရှမ်းပြည်နယ်ကစာရီလိုင်းဒီလိုစာရီကတော်တော်လေးများတယ်ပေါ့နော်ရှမ်းပြည်တော့မကပါဘူးဟုတ်ကဲ့ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကရောက်ခဲ့တဲ့
ဒီကြော်ပလောင်းပုတ်ပါတဝိုက်မှာကိုဝင်ဝေးစီဝတ်သုံးဆွဲတော့ဒီလက်ကနေညီးနေကြတယ်မိဘတွေစိတ်ပူနေကြတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒါကတော့ဒီအဲ့ဒီကျိုင်းတုံမှာအဲ့လိုမျိုးဖြစ်နေတယ်ပေါ့လေအဲ့တော့ဒီခြံအတွင်းမှာဆိုလို့ရှိရင်24နာရီလုံးလုံးเออยางเว่ต้องซวยနေကြတာကပေါ်ပေါ်တင်းတင်းလို့ဖြစ်နေပါတယ်တဲ့ဒါကြောင့်မလို့ဩအခုသူရေးသားလိုက်တဲ့ခါကစာသားမညီညွတ်လို့ရှိရင်လည်းဟိုဟာဖြစ်ပါဆိုတော့ဒါတချို့စာလေးတွေတော့သူရေးထားတာပုံဆွဆွဲထားတာလေးတွေရှိတယ်ပေါ့လေပုံလူနာမည်လေးတွေပါလေးနဲ့ဆိုအဲ့ဒါတွေတော့ဟိုဖြုတ်ထားပေးခဲ့ပါတယ်ရှင်အဲ့ဒါကြောင့်မလို့ဒီအဓိကပြောချင်တာကတော့ကျိုင်းတုံမြို့ရက်ွက်တစ်အတွင်းမှာမူရေးဆေးဝါးရောင်းဝယ်နေတဲ့သူတွေတုံးဆွဲနေတဲ့သူတွေများနေတဲ့အတွက်ကြောင့်မလို့ဒါကို Talk to DVB ကနေတဆင့်သက်ဆိုင်ရာတာဝန်ရှိတဲ့သူတွေကိုတင်ပြပါရစေတဲ့ဆိုတော့ဒါကူညီပေးပါအောင်ဆိုပြီးတော့မိဘတအူးကနေပြီးတော့ရေးသားပေးပို့လာတာပါရှင့်ကျွန်တော်ပါနော်ဟုတ်ကဲ့ရှင်ဝန်ဝတ်တော်ကတော့ဒါဒီနေ့ Talk to အတွက်နောက်ဆုံးအော်ရှိသေးလားရှိပြီဟုတ်ကဲ့အော်ဟုတ်ကဲ့ဟုတ်ကဲ့ဒါကသိဝီမို့ရန်ကုန်အော်ရန်ကုန်ထဲမှာပဲဟုတ်ကဲ့ရှင်ဟုတ်ကဲ့ဒီဂျင်းမနိုင်မျိုးနယ်ကဒီကရင်မျိုးသားရက်ွက်ရှိတဲ့မိသားမူတန်းနေတဲ့တိုင်းရမှာတဲ့။အော်ကရင်နေအများကြီးရှိတဲ့။ကရင်မျိုးသားရက်ွက်လို့ပြောတာပဲ။နာမည်လားကရင်မျိုးသားကြီးအများစုနေရလားမဟုတ်တော့ဘူး။ဟုတ်ကဲ့ရှင်ဟုတ်ကဲ့။အဲ့တော့အများဆုံးအိမ်သားအများဆုံးအိမ်သားကဒီ service tank အဖုံးနေမလုံလို့တဲ့ရေရှမ်းလို့ရေရှမ်းလို့တဲ့။အဲ့တော့ဒီမြောင်းမကြီးစီကိုစီစင်းနေပြီးတော့တဲ့ဘေးကအိမ်နေမှာအနံ့ဆိုးတာပေါ့နော်။အဲ့တော့တိုင်းရတာဝန်ရှိတဲ့သူတွေပြောတော့လည်းမထူးပါဘူးတဲ့။ဒါကြောင့်မိသားဝန်ကြီးဌာနနဲ့သက်ဆိုင်တဲ့လူကြီးများရန်ကုန်တိုင်းစီပင်သားရတာဝန်ရှိသူများမိထားတဲ့အဓိကဆိုင်လာစီပင်နဲ့စီပင်သားနဲ့အဓိကဆိုင်လာမသိဘူးသူကတော့ဆောင်ရွက်ပေးဖို့မြစ်တာရက်ခံပါတယ်ဗျာတဲ့ဟုတ်ကဲ့တော့နေရထိုင်ရခက်နေမှာပေါ့နော်ဟုတ်ကဲ့ဒီ service ကျွန်းကနေပြီးတော့ဟွာတွေဖြတ်တယ်ဆိုတဲ့အခါကျတော့ဟုတ်ကဲ့ဆန်ကြတယ်ဟုတ်ကဲ့ဆိုတော့စားလို့တော့စားတော့ဝမ်းမာတော့မှပဲရှုံးစီရတယ်ဟုတ်ကဲ့ဒီစားကတော့ဒါဒီနေ့ top 2အတွက်နောက်ဆုံးစားပေါ့နော်ဒီမှာလည်းတစ်ခုရှိသေးတယ်အော်ဟုတ်ကဲ့ရှင့်အော်ဟုတ်ကဲ့ဟိုရလို့မတို့လို့อ๋อဟုတ်ကဲ့ရှင့်ဒီကလည်းຢາດູမတူလို့ပဲဟုတ်ကဲ့ရှင့်ဒါကကြတော့ဟိုဟာတဝဲကနေပါနီးပြတက်ကတူကနေပြီးတော့တဝဲဒါကဘယ်မျိုးလဲပဲရေးထားတူတော်ဒါရေးတက်ဖွဲ့မှာอ๋อဟုတ်ကဲ့ဘွေရပညာတက်တွေຢາດູမတူလို့တဲ့อ๋อဟုတ်ကဲ့ရှင့်အဒီမှာဒီမှာရေးတက်ဖွဲ့ဝင်နေမှာဘွေရပညာတက်တွေအများကြီးပါပဲတင်ခဲ့တဲ့ပညာတွေကလည်းအဲ့လိုအခိုင်းခံဖို့ပေါ့နော်အခိုင်းခံဖို့တယ်ပြီးတော့ဂျောင်ထိုးခံဖို့တယ်အဲ့လိုမျိုးစူးစမ်းခဲ့ရလို့ဖြစ်နေတယ်အဲ့တော့ရေးတက်ဖွဲ့မှာဘာမှမြန်မာနိုင်ငံရဲ့ဘွဲရထားတဲ့ဒုတိယကရဲတပ်ဖွဲ့မှာဘာမှတုံးစားမရတယ်လို့ပဲဖြစ်နေတယ်သူခံစားရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဂျာဒူမတိုးလို့ပါရဲတပ်ဖွဲ့မှာဟုတ်ကဲ့တော်တော်လေးကြည်ကြည်ကွက်ကွက်လေးပေါ့နော်သူကဂျာဒူမတိုးလို့ဒီဟာကလည်းဂျာဒူမတိုးတဲ့အတွက်ကြောင့်မို့သူတို့ဘဝဆက်ပြီးတော့နစ်နာသွားတယ်ပေါ့လေဆိုတော့အဓိကကတော့ဒီယာဒူနီးပြယာဒူကနေပြီးတော့မတိုးတဲ့အတွက်ကြောင့်မလို့သူတို့လစာမတိုးတဲ့အတွက်ကြောင့်မလို့အခုဒီရက်တရာစီမံကိန်းရက်တရာစီမံကိန်းမှာလည်းသူတို့နီးပြနေယာဒူမတိုးတော့သူတို့ဆက်ပြီးတော့နစ်နာနေတုံးပါတဲ့ဆိုပြီးတော့တဝဲနီးပညာတက္ကသိုလ်ကနီးပညာဆရာနီးပြဆရာတယောက်ပေါ့လေရေးသားပေးပို့လာတဲ့ဒီစာကိုဖတ်ကြားပေးရင်းနဲ့ပဲဒီနေ့ Top 2 DVB အစီအစဉ်ကိုရနာပါမယ်ရှင်ဒီ Top 2 DVB အစီအစဉ်မှာဆိုလို့ရှိရင်အများနဲ့ဆိုင်တဲ့အကြောင်းအရာတွေပေါ့နော်ဟုတ်ကဲ့အဲ့ဒါတွေကိုရေးချဲ့ပြီးတော့ဖတ်ကြားပေးနေတာပါရှင် talk2dvb@gmail.com ကိုရေးသားပေးပို့လို့ရပါတယ်နောက်ထုတ်လွှင့်ခဲ့တဲ့အစီအစဉ်တွေကိုတော့ဘယ်စာဖတ်ပေးလိုက်တယ်ဆိုတာကိုတော့တယောက်ချင်းစီတော့ပြန်ကြားပေးမှာမဟုတ်ပါဘူးဒါပေမဲ့လို့facebook.com/talktodvb မှာသွားပြီးတော့စာသားနဲ့လည်းကြည့်နိုင်တယ်လို့ဗီဒီယိုဖိုင်တွေလည်းသွားပြီးတော့ပြန်ကြည့်လို့ရပါတယ်ရှင်။ဒီ Talk to DVB ကိုဆက်သွယ်လာတဲ့သူတွေအားလုံးကိုလည်းကျေးဇူးအထူးတင်ပါတယ်ရှင်။ဒီနေ့အစီအစဉ်မှာတင်တာနဲ့အတူဖတ်ကြားပေးခဲ့တဲ့သူကတော့ဟုတ်ကဲ့ကျွန်တော်တောင်းဝင်တက်ပါ။ဟုတ်ကဲ့ရှင်။စာရေးဖို့လာတာကျေးဇူးတင်ပါတယ်ဗျာ။ဟုတ်ကဲ့ရှင်။အားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်။